အနာသိန်းစစ်ကောင်စီကအေယော်ရီတိုင်းဖြာပုံအကျဉ်းထောင်မှနိုင်ငံရေးအကျဉ်းသား20နဲ့ရိုးရိုးအကျဉ်းသား30တို့ကိုမြောင်းမြထောင်ကိုဇူလိုင်လ9ရက်နေ့ကရုတ်တရက်ထောင်ပြောင်းရွှေ့လိုက်တယ်လို့သိရပါတယ်။ထောင်ပြောင်းရွှေ့လိုက်တာကြောင့်နိုင်ငံရေးအကျဉ်းသားတွေနဲ့ရိုးရိုးအကျဉ်းသားတွေရဲ့မိသားစုဝင်တွေထောင်ဝန်ဆောင်တွေ့ဖို့အခက်အခဲတွေကြုံတွေ့နေရတယ်လို့အကျဉ်းသားမိသားစုဝင်တွေကသိရပ
င်းအချင်းသား20ဦးမှာဖျာပုံမြို့နယ်က12ဦးကျိုင်လန့်မြို့က2ဦးမော်လမြိုင်ကျွန်းမြို့က5ဦးတို့ဖြစ်ပြီးအလုံးကမျိုးသားတွေဖြစ်တယ်လို့သိရပါတယ်အခုလိုဝင်းလန်တဲ့ထောင်ကိုပြောင်းရွှေ့လိုက်လို့နိုင်ငံရေးအချင်းသားမိသားစုဝင်တွေမှာထောင်ဝင်စာတွေ့ဖို့စာနဲ့ရိတ်ခါအပြင်လမ်းစည်းရိတ်နဲ့တဲကူဇေယိခတွေပုံမကုန်ကြမှာဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားတွေကိုပုံမဒုက္ခရောက်အောင်စစ်ကောင်စီကရည်ရွယ်ချက်ရှိရှိလှုပ်ဆောင်နေတာဖြစ်တယ်လို့မိသားစုဝင်တွေကအေယော်ရီတိုင်းကိုပြောပါတယ်စကိုင်းတိုင်းစားလင်းကြီးမြို့နယ်လက်ပောင်းတောင်ဒေသအတွင်းစစ်ကောင်စီတပ်တွေရဲ့နေအိမ်မိရှုခြင်းခံခဲ့ရတဲ့ဒေသခံအများစုဟာနေရက်ကိုမပြန်ရဲပဲတောထဲမှာဆက်လက်တိမ်းရှောင်နေရတယ်လို့ဒေသခံများစီကသိရပါတယ်စစ်ကောင်စီတပ်တွေဟာဒေသခံပြည်သူတွေရဲ့နေအိမ်ကိုမိရှုတဲ့အပြင်နေအိမ်တွေကအဖို့တန်ပစ္စည်းပါယူဆောင်ပြီးအိမ်မွေးတိရစ္ဆာန်များဖြစ်တဲ့ဝက်ကြက်နွားစိတ်တွေကိုလည်းတနက်နဲ့ပစ်ခတ်ပြီးသူတို့ရိတ်ခါအတွက်အသုံးပြုလိုက်ကြတယ်လို့ဒေသခံတွေကပြောပါတယ်စားလင်းကြီးမြို့နယ်မိုးချိုးပြင်မြောက်ကျေးရွာတောချောင်းရွာဆယ်တဲတုံရွာစတဲ့ကျေးရွာတွေကိုစစ်ကောင်စီကမိရှုဖျက်ဆီးခဲ့ပြီးလူဦးရေထောင်ထဲချီပြီးဇွန်လပထမဘက်ကနေရက်ကိုစွန့်ခွာထွက်ပြေးတိမ်းရှောင်နေရတာဟာအခုအချိန်ထိဖြစ်တယ်လို့စားလင်းကြီးဒေသခံတွေစီကသိရပါတယ်လက်ပရောင်းတောင်ဒေသရှိတုံရွာကိုစစ်ကောင်စီတပ်အင်အား200ကျော်နဲ့ဇွန်လ25ရက်နေ့ကဝင်စီးပြီးတုံရွာရွာမနဲ့တောချောင်းရွာကအင်ဂျီ300နီးပါးမိရှုဖျက်ဆီးခဲ့ပြီးဒေသခံ5ဦးကိုလည်းတနက်နေ့ပြစ်တက်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်ပြင်းပြင်းနဲ့မြောက်ဝတီခရိုင်ဝေါ်လီဒေသဥက္ကဋ္ဌစစ်ကောင်စီတပ်စခန်းကိုစစ်ကူလာတဲ့စစ်ကောင်စီဗျူဟာစစ်ကြောင်းကိုဇူလိုင်လ12ရက်နေ့မနေ့ပိုင်းကဂျာပြတိုက်ခိုက်ခဲ့တယ်လို့ကော့ဘရာစစ်ကြောင်းကထုတ်ပြန်ပါတယ်မြောက်ဝတီဝေါ်လီကလန်မဖလူးသုံးတက်ကွေ့နဲ့တရက်တပင်အကြားမှာကော့ဘရာစစ်ကြောင်းကကြပြတ်တိုက်ခိုက်ခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ခလာရရှိရဲ့တပ်ရင်းမှုနဲ့တုတ်တရင်းမှုအပါဝင်အများအပြားတေဆုံးတယ်လို့ဆိုပါတယ်စစ်ကောင်စီတပ်သားအများအပြားတေဆုံးခဲ့တယ်လို့ RPG ဘုံသီး26လုံး RPG ပို့ရန်22တောင်းရှစ်ထွက်မိုင်း1လုံးနင်းမိုင်း22လုံးလက်ပစ်ဘုံ18လုံးစကုပ်2ခုမိုင်းရှာဆက်2ခု40မမ32လုံးအမျိုးအမည်မသိ39သုံးလုံးမိတ်ကပ်နှစ်ဘူးဖွံ့ဖြိုးရေးရမ်းမဲ9ချောင်း60မမ29လုံးအီနာဂါ22လုံးကီးပတ်ဖုန်း9လုံးတက်စဂရင်ဖုန်း4လုံးငွေ320 5.56G 5000ဆက်လက်ကြီး3000 MA1 တလက်ဂျမ်ဘာဆက်တစ်ခုနဲ့အခြားစစ်အသုံးဆောင်ပစ္စည်းတွေတိမ့်ပတ်ရရှိခဲ့တယ်လို့သိရပါတယ်ခင်ဗျာ